Hello, ဝါလမိတ်မင်္ဂလာပါကန်ဒီပါဒီနေ့မှာတော့ကန်ဒီက SM Entertainment ရဲ့ Kwanya 2022 Global Audition နဲ့ Kwanya Event ဆိုပြီးတော့ပေါ့နော်အဲ့ဒီနှစ်ခုလုံးကိုဒီဗီဒီယိုထဲမှာပြောပြသွားမှာဖြစ်ပါတယ် Event နဲ့ Audition တစ်ခုကပါဝင်ရမယ့်ပုံစံချင်းလည်းမတူသလိုနောက်ဆုံးနောက်ရှောက်မယ့်ရချင်းလည်းမတူဘူးပေါ့နော်ဒါကြောင့်မလို့ဗီဒီယိုကိုစနေဆုံးကြည့်ပေးဖို့ကန်ဒီအနေနဲ့ပြောချင်ပါတယ်အရင်ဆုံး Audition အကြောင်းကိုပြောပြမှာဖြစ်ပါတယ်အဲ့တော့ဒီ Audition မှာပြန်လို့ရမယ့်သူတွေက2003နဲ့2011ကြာမွေးတဲ့သူတွေရှောက်လို့ရပါတယ်2003မွေးတဲ့သူတွေလည်းရှောက်လို့ရတယ်2011မှာမွေးတဲ့သူတွေလည်းရှောက်လို့ရတယ်အဲ့ဒီကြားထဲကသူတွေလည်းရှောက်လို့ရပါတယ်ရှောက်ရမယ့် category က vocal dance rap acting ဆိုပြီးတော့၄ခုရှိတယ်နောက်ဆုံးနောက်ရှောက်မှာကကျတော့ February လ20ရက်နေ့ပေါ့နော်ဒီနေ့ကစပြီးတော့ found ဖွင့်တာဖြစ်ပါတယ်ကိုစင်ပြရဲ့အချိန်မှာစပြီးတော့ရှောက်လို့ရပါတယ်ရှောက်မှာကသူတို့ရဲ့ website ဖြစ်တဲ့ sm ပြီးတော့ dash နဲ့ပေါ့နော် global တော့ site ပေါ်တော့အိမ်မှာဖြည့်ရမှာဖြစ်ပါတယ်အဲ့ဒါကို Candy description box နဲ့ pin comment နဲ့မှာ link ချပေးထားပါမယ်ဒီ audition မှာအစစ်ဘယ်နှစင်းရှိမလဲဆိုလို့ရှိရင်စုစုပေါင်းအစစ်3စင်းရှိမယ်ပေါ့နော်အဲ့တော့ပထမသစင်းကကျတော့ Candy ကိုဒီပေါ်တော့ form ဖြည့်ရမှာဖြစ်ပါတယ်အခုcomment မှာပေးထားမယ့် link ကိုနှိပ်ပြီးတော့ form ဖြည့်ရမှာပေါ့နော်အဲ့ဒါဖြည့်သွားပြီလို့ရှိရင်ကိုကအရွေးခံရလို့ရှိရင်ဒုတိယသစင်းရှိမယ်အဲ့ဒီဒုတိယသစင်းကကျတော့ offline ကိုရီးယားမှာတော့ဖြည့်လို့လည်းရတယ်တခြားကိုတဲ့နေနိုင်ငံမှာဖြည့်လို့ရတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင် Candy ကမသွားနိုင်ဘူးပေါ့နော်လေစီလေအကုန်မခံနိုင်ဘူးဆိုလို့ရှိရင်တော့ Candy ကzoom application နဲ့ဖြည့်လို့ရပါတယ်အဲ့ဒါပြီးသွားရင်တော့နောက်ဆုံးအနေနဲ့ final result ထွက်လာမှာဖြစ်တယ်ပေါ့နော်audition ပြိုင်နာတဲ့ဥစားကိုပဲတိတိရှိမယ်ဆိုလို့ရှိရင်တော့အစင်က20ပဲရှိမယ်ပေါ့နော်အခုဒီမှာတစ်စင်း online ကအဲ့ဒါအောင်သွားလို့ရှိရင်နောက်တစ်စင်း zoom application နဲ့ထပ်ဖြည့်မယ်အဲ့ဒါအောင်သွားလို့ရှိရင်ပြီးပြီပေါ့နော်အရွေးခံရတဲ့သူတွေက sm center ပေါ့နော်ခွန်ညာ tour နေနဲ့တောက်ခွင့်ရှိမယ်နောက်တစ်ခုကကျတော့ဒီပေါ့နော် sm entertainment က training တွေကိုကိုက training ဈေးနိုင်တာလည်းရှိရဲ့နောက်တစ်ခုကကျတော့ sm entertainment နဲ့ပေါ်တော့တစ်ခါရေးစာချုပ်ချုပ်နိုင်တာလည်းရှိရပေါ့နော်။ training အနေနဲ့ဖြစ်လို့ရှိရင်ကကျတော့သူတို့ဘက်ကနေပြီးတော့စာချုပ်မချုပ်ပဲနေပေါ့နော်။ရိုးရိုးဒီ training ပေးလိုက်တာ3လရော6လရောစသဖြင့်ပေါ့နော်။ဒီမျိုးအချိန်ကာလအတူပေါ့နော်လို့အချိန်ကာလပိုင်းခြားနေပဲသူတို့ဘက်က training ပေးတာမျိုးဖြစ်နိုင်တယ်လို့လက်မှတ်ထိုးပြီးတော့စာချုပ်ချုပ်ပြီးရဲ့ training လည်းဖြစ်နိုင်တယ်ပေါ့နော်။ဒါကတော့ကိုယ့်ရဲ့ပုံလည်းမူတည်ပါတယ်။ဒုတိယအဆင့်မှာကန်ဒီတို့ကပေါ့နော်ခုနကပြောခဲ့တဲ့offline audition ပေါ့နော်။တော့ဖြစ်ရမယ့် audition ကဘယ်နိုင်ငံဘယ်မြို့တွေမှာရှိလဲဆိုလို့ရှိရင်ဒီမှာ LA မှာရှိရဲ့ New York မှာရှိရဲ့ Bangkok Ho Chi Minh ပေါ့နော် Vietnam တို့မှာရှိရဲ့ပြင်ကြာကာတာရှိရဲ့ Tokyo ရှိရဲ့ Seoul မှာလည်းရှိရဲ့ Beijing မှာလည်းရှိရဲ့ပေါ့နော်။အဲ့ဒီနေရာတွေကိုတော့ဖြည့်လို့ရပါတယ်။မြန်မာနိုင်ငံနဲ့အနီးဆက်ဆံဆိုရင်တော့ Bangkok မှာတော့ဖြည့်လို့ရရပေါ့နော်။တချို့ကကျတော့ဒီကန်ဒီကိုလည်းလာပြောကြရပေါ့နော်အမြန်ဆုံးကိုရီးယားမှာဖြည့်လို့ရနိုင်မယ့် audition မရှိဘူးလားပေါ့နော်အကယ်၍လို့သွားချင်းတယ်ဆိုလို့ရှိရင်တော့ဒီဒုတိယပထမတစ်ဆင့်အောင်လို့ရှိရင်ဒုတိယတစ်ဆင့်ကိုကိုရီးယားမှာသွားဖြည့်လို့ရပါတယ်အဲ့လိုမဖြည့်ချင်ဘူးပတ်စံအကုန်မခံနိုင်ဘူးမိဘလည်းမပေးနိုင်တဲ့သူတွေဆိုလို့ရှိရင်တော့ online ကနေပဲ zoom application နဲ့ဖြည့်ဖို့ကန်ဒီနဲ့ပြောချင်ပါတယ်ပေါ့နော် vocal rap dance acting လေးခုမှာပေါ့နော် vocal တမား rap တမား acting တမားကြီးဆိုလို့ရှိရင်ဒီအိုထုတ်ဝိတာကြီးမျက်မှန်ကြီးပြီးတော့ make up လိမ့်တာကြီးပြီးရင်ဒီမြန်မာကတည်းကမလုပ်အောင်ပေါ့နော်မလုပ်ဘဲနဲ့ကိုယ့်ရဲ့ဗီဒီယိုရိုက်ရမှာဖြစ်ပါတယ်နောက်ပြီးတော့ကိုယ့်ရဲ့ဗီဒီယိုမှာ edit လုပ်ထားတာ၄ filter သုံးထားတာ၄လုံးလို့မရပါဘူးနောက်တစ်ခုကဘာလဲဆိုတော့ကနေရောကဗီဒီယိုရိုက်မယ်ဆိုလို့ရှိရင်အခု 4K rap editing သမားတွေကခဏကိုကိုအဓိကမျက်နှာအောင်ပေါ့နော်မျက်နှာအောင်အဓိကထားပြရရမှာဖြစ်ပြီးတော့ဒီအပေါ်ပိုင်းပေါ့နော်ခဏကိုအပေါ်ပိုင်းရှင်ဘက်အပေါ်ပိုင်းကိုရိုက်ရမှာဖြစ်ပါတယ်ဗီဒီယိုက10မိနစ်စာရှိရမှာဖြစ်တယ်ပေါ့နော်တမနေထက်ကြုံလို့ရပါတယ်နေလို့တော့မရပါဘူးအကားကားတဲ့အခါပေါ့နော်အကားကားမဲ့တွေကကိုယ့်ရဲ့ဒီပေါ့နော်ဗီဒီယိုရိုက်တဲ့ရှိမှာကိုယ့်ရဲ့ခဏကိုတစ်ခုလုံးကပါနေဖို့အရေးကြီးပါတယ်ပြီးတော့ filter တွေ edit တွေလုံးလို့မရပါဘူးတခါရေရိုက်ရမှာဖြစ်တယ်ပေါ့နော်ခဏခဏအပိုင်းပိုင်းနေအဲ့လိုမျိုးရိုက်ပြီးဖြတ်ပြီးတော့ဆက်နေလို့မရပါဘူးဗီဒီယိုကတမနေပတ်ဝန်းကျင်ရှိရမှာဖြစ်ပါတယ်ဓာတ်ပုံလိုပါရယ်ပေါ့နော်ဓာတ်ပုံကကျတော့အများဆုံး 20MB ပဲရှိရမှာဖြစ်ပါတယ်မျက်နှာကိုအဓိကထားပြရရမှာဖြစ်ပြီးတော့ဘာ effect တွေ filter တွေ edit တွေမှာလုပ်လို့မရပါဘူး video ကကျတော့ဒီအများဆုံး 100MB ပဲရှိလို့ရမှာဖြစ်တယ်ပေါ့နော် video က10မိနစ်ပတ်ဝန်းကျင်ရှိရမယ် 100MB ပဲရှိရမှာဖြစ်ပါတယ်အချက်အလက်တွေတခုမှမှားပြီးတော့ဖြည့်လို့မရပါဘူးပြီးတော့ audition ကိုလည်းခဏခဏရှောက်လို့မရဘူးပေါ့နော်ဒီအခုခွန်ဒီရဲ့ကာလအတွင်းမှာတစ်ချိန်သာရှောက်ခွင့်ရှိမှာဖြစ်ပါတယ်ဒါကြောင့်မလို့ audition form မမအောင်လို့တခြားကိစ္စဆက်ပြီးဖြည့်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ candy video မှာပေါ့နော်နောက်ဆုံးမှာလုပ်ပြရတဲ့အခါမှာလည်းတခြားလေးကြည့်ပေးဖို့ပြောချင်ပါတယ် audition ကာလအတွင်းမှာပေါ့နော်သူက3ပတ်ခွဲထားတယ်ပေါ့နော်အဲ့တော့ဒီ31ရက်နေ့ကနေပြီးတော့6ရက်နေ့အတွင်းရှောက်တဲ့သူတွေကပထမအပတ်မှာပါမှာဖြစ်ပြီးတော့9ရက်နေ့ကနေ13ရက်နေ့အတွင်းမှာရှောက်ရင်ဒုတိယအပတ်14ရက်ကနေ20ရက်နေ့အတွင်းမှာရှောက်မယ်ဆိုလို့ရှိရင်တတိယအပတ်ထဲမှာပါမှာဖြစ်ပါတယ်အဲ့တော့ကိုကြိုက်တဲ့ရက်မှာကိုကြိုက်တဲ့အပတ်မှာပေါ့နော်ရှောက်လို့ရပါတယ်ကိုကဘယ်ရက်ရှောက်တာလဲဆိုတာကမှတ်ထားဖို့လိုရဲပေါ့နော်ဘယ် week 1လား week 2လား week 3လားဆိုတာကမှတ်ထားဖို့လိုပါတယ်ပထမ audition ကကျတော့အခုကန်ဒီတို့ဒီမှာပေါ့နော်ထည့်လိုက်မယ်ဗီဒီယိုတွေတပုန်နေကြည့်ပြီးတော့သူတို့ရွေးမှာဖြစ်ပြီးတော့အဲ့ဥစားအောင်မအောင်ကို
သူတို့ရဲ့ website မှာကြည့်လို့ရမှာဖြစ်ပါတယ် website ဆိုတာကကန်ဒီခုဒီ video ရဲ့ comment မှာပေးထားတဲ့ link ပဲပေါ့เนาะကန်ဒီတို့ form ဖြည့်မဲ့နေရပါပဲအိမ်မှာသွားပြီးတော့ဆက်လို့ရပါတယ်ပြီးတော့ပေါ့เนาะဒုတိယအဆင့်ကိုအောင်တဲ့သူတွေပေါ့เนาะရောက်တဲ့သူတွေကိုသူတို့ဘက်ကနေပြီးတော့ဒီရောက်တဲ့သူတွေတော့မဟုတ်ဘူးပေါ့เนาะဘယ်လိုပြောမလဲဒုတိယတစ်ဆင့်မှာဖြည့်တော့မယ်ဆိုရင်အဲ့ဒီဟာနဲ့ပတ်သက်တဲ့သက်ဆိုင်တဲ့ challenge တွေကိုသူတို့ဘက်ကနေပြီးတော့ကိုယ်မေးနေပုံမှာဖြစ်ပါတယ်ခုနကပေါ့နော်အောင်မအောင်ဆိုတာကပထမတစ်ပတ်မှာပထမတစ်ပတ်လျှောက်တဲ့သူပေါ့နော် week 1ထဲမှာပါတဲ့သူတွေကစနေနေ့ February မှာကိုကအရွေးခံရလားဆိုတာကိုသိရမှာဖြစ်ပြီး week 2ဒုတိယပတ်မှာလျှောက်တဲ့သူတွေကကျတော့19ရက်နေ့မှာသိရမှာဖြစ်ပါတယ် week 3နောက်ဆုံးအပတ်မှာလျှောက်တဲ့သူတွေကကျတော့ကိုအောင်မအောင်ကို February လ26ရက်နေ့မှာသိရမှာဖြစ်ပါတယ်အခုပြောသွားတဲ့ရက်တွေရောက်လို့ရှိရင်ကိုက website ထဲဝင်ပြီးတော့ကိုရဲ့နာမည်ပါမပါစစ်ကြည့်လို့ရပါတယ်ဒီဟာကြတော့ offline origin ပေါ့နော်ဖြည့်ခြင်းတပတ်တများနိုင်ငံရှိသွားဖြည့်ခြင်းနဲ့ဆုံးတဲ့သူတွေကပထမတစ်ပတ်ဖြည့်ရတဲ့သူတွေက19ရက်နေ့ပေါ့နော် February မှာဒုတိယတစ်ဆင့်ပေါ့နော်ဖြည့်ရမှာဖြစ်ပြီးရော26ရက်နေ့ February မှာကြတော့ week 2သမိုင်းဖြည့်ရမယ်9ရက်နေ့ match မှာကြတော့ week 3သမိုင်းရဖြည့်ရမှာဖြစ်တယ်ပေါ့နော်အကယ်၍လို့မဟုတ်ဘူးကန်ဒီရောကဒီမှာဆုံးတဲ့ပဲဖြည့်မယ်ဆိုတဲ့သူတွေကကြတော့ဒီရက်တွေမဟုတ်ဘူးပေါ့နော်ကန်ဒီရောကတခြားရက်တွေပါဒုတိယအဆင့်ဖြည့်လို့ပေါ့နော်အောင်သွားပြီဆိုလို့ရှိရင်တော့အဲ့ဒီရုပ်စာကိုဒီအခုပြောမယ်ပေါ့နော်အဲ့ဒီ comment တွေက website link မှာပဲစစ်ကြည့်လို့ရပါတယ်အရှိမပြောသွားရဲ့ရက်တွေကိုပေါ့နော်နားမလည်မှာဆိုလို့ကန်ဒီဒီမှာတစ်ခါပြန်ပြီးပြောရမယ်အဲ့ဒါကဘယ်လိုမျိုးလဲဆိုတော့ကိုက January 31ရက်နေ့ကနေ February 6ရက်နေ့အတွင်းမှာဖြည့်ရသူဆိုလို့ရှိရင်ပထမအပတ်ထဲပါမယ်အဲ့ဒီပထမအပတ်ထဲမှာရှောက်တဲ့သူတွေကဒီ zoom နဲ့ဖြည့်မယ်ဆိုလို့ရှိရင် February 20ရက်နေ့မှာဖြည့်ရမှာဖြစ်ပြီးတော့အပြင်မှာသွားဖြည့်မယ်သူတွေက February 19ရက်နေ့မှာဖြည့်ရမှာဖြစ်တယ်ပထမတစ်ဆင့်အောင်မအောင်ပေါ့နော်အဲဒီဒုတိယအဆင့်ကိုဖြည့်ရမဖြည့်ရကို February 12ရက်နေ့မှာသိရမှာဖြစ်တယ်ပေါ့နော်နောက်တစ်ခုက February 9ရက်နေ့ကနေပြီးတော့ February 13ရက်နေ့အထိမှာဖြည့်ရသူတွေကဒုတိယအပတ်ထဲရောက်မယ်အဲဒုတိယအပတ်သမားတွေကကျတော့အောင်မအောင်ကို February 19ရက်နေ့မှာသိရမယ်ပေါ့နော်သိပြီးသွားလို့ရှိရင်အဲဒုတိယတစ်ဆင့်ကိုအပြင်မှာသွားဖြည့်ခြင်းတဲ့သူတွေတခြားနိုင်ငံမှာဖြည့်ခြင်းတဲ့သူတွေက February 26ရက်နေ့ဖြည့်ရမှာဖြစ်ပြီးတော့ Zoom နဲ့ဖြည့်မယ်ဆိုရင်တော့ February 28ရက်နေ့မှာဖြည့်ရမှာဖြစ်ပါတယ်နောက်ဆုံးတတိယသမားတွေပေါ့နော် February 14ရက်နေ့ကနေပြီးတော့20ရက်နေ့အတွင်းရှောက်တဲ့သူတွေဆိုလို့ရှိရင်တတိယအပတ်မှာဖြည့်ရမယ်ပေါ့နော်တတိယအပတ်သမားတွေကကြတော့ဒီ February 26ရက်နေ့မှာဒီပထမတစ်ဆင့်အောင်မအောင်ကိုသိရမှာဖြစ်ပြီးတော့အပြင်မှာသွားဖြည့်မယ်ဆိုရင် match လ9ရက်နေ့မှာဖြည့်ရမယ် zoom နဲ့ online ကနေပဲဖြည့်မယ်ဆိုလို့ရှိရင်တော့ match လ6ရက်နေ့မှာဖြည့်ရမှာဖြစ်ပါတယ်နောက်ဆုံးပြီးသွားပြီးအဲ့ဒီဒုတိယအဆင့်လည်းပြီးသွားပြီပေါ့နော်ဖြည့်ပြီးသွားတဲ့သူတွေကကျတော့နောက်ဆုံးရွေးခန့်ရမရွေးခန့်ရအောင်မအောင်ကိုကျတော့ match လ19ရက်နေ့မှာသိရမှာဖြစ်ပါတယ်ဒါလေးကကျတော့ပေါ့နော်ဟိုကုလားမဆိုင်နဲ့ရှုပ်တဲ့သူတွေမကြည့်တတ်ဘူးဆိုရင်တော့ပုံလေးနဲ့ကြည့်လို့ရအောင်လို့လွယ်ကနေထည့်ပေးထားဖြစ်တယ်ပထမဘက်သမားကဘန်ရောင်ဒုတိယဘက်သမားက Y ရောင်တတိယဘက်သမားကပြန်ရောင်ပေါ့နော်အဲ့တော့ဒီမှာဒီညာဘက်က20ရဲ့အောက်ကဥစားကြီးကကြတော့ဒီ zoom origin ဖြစ်ရမယ့်ရက်တွေပေါ့နော်သူကမှရေးပြထားတယ်ဒီဘက်ဘယ်ဘက်ကအလုံးလေးကကြတော့ reset ထွက်မယ့်ရက်နဲ့အဒီအပြင်မှာတော့ဖြစ်မယ်သူတွေပေါ့နော်အတွက်ပေါ့ရေးပြထားပါအဲ့တော့ဒီပုံလေးကိုတင်ထားပြီးရောပေါ့နော်အဲ့တော့ဒီကကြည့်လို့လည်းရပါတယ်ကန်ဒီကိုမှမှာ link ပေးထားရပေါ့နော်အဲ့ link လေးကိုနှိပ်လိုက်လို့ရှိရင်ဒီတဲ့ရောက်သွားပါလိမ့်မယ်ရောက်သွားပြီဆိုရင်တော့ကန်ဒီတို့ကအရင်ဆုံးပေါ့နော် English လို့ဖတ်ဖို့လွယ်အောင်လို့ English လို့ပြောင်းမယ်ပေါ့နော်ဒါဆိုလို့ရှိရင်ပို့ပြီးဖြည့်ရလွယ်ကူစီရဲ့အဲ့တော့ဒီညာဘက်တောက်မှာပေါ့နော်ဒီမှာ KO ပါဆိုတာရှိရဲ့အားလေးကိုထောက်လိုက်ပါထောက်လိုက်လို့ရှိရင်ဒီမှာ English ဆိုတာရှိရဲ့ပေါ့နော် ENG လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုလို့ရှိရင်တော့တို့ဒီမှာရောက်သွားပြီပေါ့နော်ရောက်သွားရင်ကန်ဒီတို့ကဒီမှာ apply ဆိုတဲ့ဟာရှိရဲ့ပေါ့နော်အဲ့ apply ကိုနှိပ်လိုက်ပါလိုက်လိုက်ပြီးတော့ဒီလိုမျိုးရောက်လာလိမ့်မယ်ပေါ့နော်ရောက်လာတဲ့အခါမှာဆိုလို့ရှိရင်ဒီမှာပေါ့နော် apply ဆိုတာလေးရှိရဲ့ဝင်လိုက်လို့ရှိရင်တော့ဒီ apply လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးဆိုလို့ရှိရင်ကနေတို့ကဒီမှာစပြီးတော့ရွေးရမယ်ပေါ့နော် version form ဖြစ်ရဲ့အခါမှာဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့ category ကိုရွေးမယ်ပေါ့နော် category မလာခင်ဒီမှာပေါ့နော် category မလာခင်မှာကိုယ်ကဘယ်အပတ်မှာဖြည့်မလဲဆိုတော့ရွေးရမယ်ပေါ့နော်ဒီမှာ January 31ကနေ February 6ရက်နေ့လားဒါမှမဟုတ် February 9ရက်ကနေ February 13ရက်နေ့တွင်လား February 14ရက်ကနေ20ရက်တွင်လားကိုယ်စင်ပြေးရဲ့အပတ်ကိုရွေးလိုက်ပါတော့ရွေးပြီးသွားရင်အားလေးကိုထောက်လိုက်ပါထောက်ပြီးသွားပြီဆိုလို့ရှိရင်တော့ကနေတို့ကဒီမှာ category အနေနဲ့အဲ့ဒါဒီဘေးရအများလေးကိုထောက်လိုက်ပါတော့ထောက်လိုက်ရင် Vocal Reference တခုကိုရွေးလိုက်ပြီးသွားရင်ဒီမှာကိုယ့်ရဲ့နာမည်ပေါ့နော်သူက last name ကိုရေးမှာထားတယ် last name နဲ့ first name နဲ့ရေးရပါတော့ကိုယ့်ရဲ့နာမည်ပါအဲ့တော့ last name နဲ့ first name နဲ့နာမည်တခုပေါ့နော်အဲ့တော့အားလုံးရှိပါရေးပြီးတော့ရင်တော့ကနေတို့ကဒီမှာကိုယ့်ရဲ့ date of birth ပေါ့နော်ကိုယ့်ရဲ့မွေးတဲ့ကရီခုနှစ်မှာဆိုလို့ရှိရင်ဘာရေးမလဲဆိုတော့ဒီမှာအများလေးကိုထောက်လိုက်ပြီးရင်ကိုမွေးတဲ့ခုနှစ်ကိုရွေးပေါ့နော်နောက်များတစ်ခုကိုထောက်ဒီမှာလပေါ့နော်ကိုမွေးရဲ့လကိုရွေးနောက်များတစ်ခုကိုထောက်ကိုမွေးရဲ့ရက်ကိုရွေးပေါ့နော်ပြီးတော့ရင်တော့ကနေတို့ကဒီမှာပေါ့နော် email ဆိုတဲ့နေရာကိုထောက်လိုက်ပါထောက်လိုက်ပြီးတော့ကိုယ့်ရဲ့ gmail account ပေါ့နော်ရေးရမှာဖြစ်ပါတယ် email နဲ့ gmail နဲ့အတူတူပါပဲအဲ့တော့ your gmail account မှာကိုယ့်ရဲ့ gmail account ကိုရေးပါပြီးရင်
ပြီးတော့လို့ရှိရင် @gmail.com ဆိုပြီးတော့ဆက်မပါမယ်ပေါ့နော်ပြီးတော့ရတယ်ဒီမှာကိုယ့်ရဲ့ဖုန်းနံပါတ်ပါဖုန်းနံပါတ်ပါဆိုလို့ရှိရင်ဒီမှာကနေတော့က +ရေးခြင်းနဲ့ပေါ့နော် +ရေးခြင်းနဲ့ဆိုရင်ဒီမှာ3ညရှိရဲဒီ3ညကိုဖိလိုက်ပေါ့နော်ဖိလိုက်ရင်ဒီမှာ +ဖြစ်သွားပြီပြီးတော့959ခံပြီးတော့အနောက်ကကိုယ့်ရဲ့ဖုန်းနံပါတ်ကိုဆက်ရေးပါ3ညကိုခံစရာမလိုပါဘူးနောက်တစ်ခုကကျတော့ကိုယ့်ရဲ့နိုင်ငံပေါ့နော်လူမျိုးဆိုတော့အဲ့ဒါဒီမှာဒီနိုင်ငံထဲမှာခင်ဗျားတို့ကမပါဘူးဆိုလို့ရှိရင်ဒီ other country ကိုရေးလိုက်ပါပြီးတော့ဒီမှာအရက်ပေါ့နော်ကိုယ့်ရဲ့အရက်ကိုရေးပါအရက်ကပေါ်တော့ဘာနဲ့ပြတ်ထားတယ်လို့မပြောဘူးပေါ့ဒါပေမဲ့ရေးလိုက်တာလည်းသိရဆိုတော့150 190ပဲဒါပါတော့ဒါစင်တီမီတာနဲ့ရေးရမှာပေါ့နော်သူကဒါပဲပေးထားတယ်ဘာမှဆက်ရေးလို့မရဘူးပေါ့နော်တော့ဒါပြီးတော့ရင်ခင်ဗျားတို့ကဒီမှာဓားပုံပေါ့နော်မျက်နှာအောင်ရိုက်ထားတဲ့ဓားပုံမှာအဲဓားပုံဆိုလို့ရှိရင်ဒီပေါက်လက္ခဏာလေးကိုထောက်လိုက်လို့ရှိရင်နောက်ဓားပုံထည့်ထည့်လို့ရတယ်ပေါ့နော်ဒါကသူကဘယ်နှပုံထည့်ရမလဲလို့မပြောထားဘူးကိုထည့်ခြင်းလုံးထည့်လို့ရတယ်ထည့်ထည့်ခြင်းနဲ့ဆိုရင်ပေါ့နေပြီးတော့ထည့်လို့ရတယ်မထည့်ချင်ဘူးဆိုရင်ဒီအနုပ်လေးကိုနေလိုက်လို့ရပါတယ်စုစုပေါင်းအများဆုံးကတော့နှစ်ပုံပဲထည့်ခွင့်ရှိရပေါ့နော်ထည့်မဲ့ဆိုရင်ဒီအလေးကိုထောက်လိုက်ပြီးရင်ဒီမှာကိုယ့်ရဲ့တပုတ်တပုတ်ကိုရွှေ့လိုက်ပေါ့နော်ပြီးတော့ရင်ဓာတ်ဝင်နေလိုက်ဒီမှာဆိုလို့ရှိရင်ဒီမှာတပုတ်ကနာမည်တက်လာပေါ့ပြီးတော့ရင်ကိုယ့်ရဲ့ဗီဒီယိုထည့်မဲ့ဆိုတဲ့လိုပဲဒီအလေးကိုထောက်လိုက်ဖိုင်ရွေးပြီးရင်ကိုယ့်ရဲ့ဗီဒီယိုတစ်ခုထည့်လိုက်ပေါ့နော်အဲ့တော့ဒီမှာဗီဒီယိုတစ်ခုထည့်လိုက်မယ်ဆက်လက်နေလိုက်မယ်အဲ့တော့ဒီမှာအရင်ခုနကကနေရဲ့ဗီဒီယိုဒီဖိုင်ရဒီထဲမှာဝင်သွားပြီပေါ့ပြီးတော့ပြီဆိုလို့ရှိရင်တော့နောက်တစ်ခုကဒါပေါ့နော်ကေဝေးကိုက16နှစ်အောက်သားဖြစ်နေမယ်ဆိုလို့ရှိရင်မိဘကြီးကဒီဖောင်တစ်ခုကိုဖြည့်စရာရှိရဲပေါ့နော်အဲ့တော့မိဘကြီးရဲ့ဖောင်ဖြည့်ရမယ်ဒီမှာကိုရဲ့ချက်လက်တွေတင်ထားတာဘာညာတဲ့ကပေါ့နော်မိဘကြီးရဲ့စာကိုဖတ်ရမယ်ဖတ်ပြီးသွားလို့ရှိရင်တို့လက်မှတ်တွေဘာကြီးထိုးရမယ်ပေါ့နော်အဲ့တော့အဲ့ဖောင်ကိုကျတော့ဒီမှာစိတ်ရင်းရှိရဲပေါ့နော်အဲ့ဟာတွေကိုထောက်လိုက်လို့ရှိရင်ရလာနိုင်မယ်အော်ဒီစိမ်းလေးကိုထောက်လိုက်လို့ရှင်။မဒါတော့လုပ်ပြီးသွားပြီပေါ့နော်။အဲ့တော့ပြီးသွားရင်ဆိုလို့ရှင်ကနေလို့ခါတာကိုဖွင့်ကြည့်လို့ရရပေါ့နော်။ကိုက16နှစ်အထက်တမားရေးဆိုလို့ရှင်တော့ဒီရုပ်စာကိုနှိပ်လိုက်ပေါ့နော်။ဒီမှာမန်ချစ်16နှစ်အောက်ကအထက်ကဒီမှာမန်ချစ်ရမယ်ပေါ့နော်။ကိုယ့်ရဲ့ information တွေပါတယ်သူတို့ဘက်ကတင်ထားဆိုစား။အသေးစိတ်သိချင်တယ်ဆိုရင်တော့ဘလို့ကြောင်းရရပုံဝင်တဲ့သိချင်ရင်ဒီမှာနှိပ်လိုက်လို့ရရပေါ့နော်။မြားလေးကိုမလိမ့်မဖတ်တော့ဘူးဆိုတော့ဒီရုပ်စာလေးကိုပဲမန်ချစ်လိုက်ရပါပြီ။ပြီးသွားရင်တော့စလင်းနဲ့အမားကြီးကမိဘနံပါတ်ထိုးရမယ်ပေါ့နော်မိဘဖြည့်နာပြရဲ့ဖောင်မိဘဖြည့်ရမယ်ဖြည့်ပြီးသွားရင်ဒီမှာလုံးရမှာပေါ့အခုကဘာလဲဆိုတော့ဒီမှာရေးထားတဲ့ချက်လက်တွေပေါ့နော်အဲ့ဒီဟာနဲ့တဆိုင်မီရောဒီစလင်းနဲ့အမားကြီးဘလို့ချက်လက်တွေတပေါ်တူရမှာလဲဆိုတော့သိချင်ဒီအစိမ်းအောင်ထပ်ပြီးတော့ထောင်းလို့ဆွဲလို့ရရဲ့ပေါ့နော်အဲ့တော့ခုနကဖောင်ကိုကနေတော့ကမိုက်ခရိုဆော့ဖ်ဝဲထဲမှာဖွင့်လိုက်ရင်ဒီမှာအင်္ဂလိပ်လိုပဲရေးထားဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့ကလေးရလေကိုပါတကူမိဘရောပြောပြလို့ရတယ်လို့မိဘရဲ့ခရိုင်ရလည်းထားဖြည့်လို့ရရဲ့ပေါ့နော်ဒီမှာမိဘချက်လက်တွေဖြည့်ပြီးမိဘလက်မှတ်ထိုးဘာညာတရကပေါ့နော်ပြီးတော့ရှိရင်တော့ဒါရပြီပေါ့နော်အဲ့ဖောင်ကိုကနေတို့ကဒီဟာကိုကနေစိတ်လိုက်မယ်ပေါ့နော်စိတ်ပြီးဒါပဲဆိုတော့ဒီမှာတော့ဖြည့်လို့ရပါတယ်ဆိုတော့ခုနကဒီမှာပေါ့နော်ဒါမိဘဖြည့်ထားရဲ့သူဆိုလို့ရှိရင်မိဘကဒီအကွက်ကိုထောက်လိုက်ပေါ့နော်ထောက်လိုက်လို့ရှိရင်အဲ့မြင်းနှကြောင်းလေးရဲ့နေရာကိုထောက်လိုက်ရင်ဒီမှာဖိုင်ရှိရဲ့အဲ့ဒီကမှသွားပြီးတော့ခုနကတော့ဆောင်ရွေးရမှာပေါ့နော်ဟုတ်ကဲ့ဒီမှာ document ကိုရွေးလိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ကနေက document နဲ့မှာနာမည် Microsoft account စာစီထားလို့ပေါ့နော်ကြည့်ကွာ select နဲ့အောက်ဆိုရင်တော့အဲ့ဒါဖြည့်ရမလို့ပေါ့နော်တော့ကနေနဲ့မဖြည့်ပြတော့ဘူးအဲ့ဒါကိုနှိပ်လိုက်ပါပြီးတော့လို့ရှိရင်အကြေးပေါ့နော်ဖောင်ဖြည့်ရခါမဖြည့်တော့လို့ရှိရင်တော့ဒါမေးလို့ရပါတယ်ဒါပေမဲ့ Microsoft ကိုပဲသုံးပြီးဖြည့်ရဖြစ်တဲ့အတွက်အဲအကုန်လုံးဖြည့်ပူးကြလိမ့်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကနေကဒီအဲ့ဖောင်ကိုပေါ့နော် Google Drive ထဲမှာတင်ထားလို့ရရပေါ့နော်တင်ထားပြီးတော့ဆက် link ကို copy ယူပြီးတော့ဒီမှာ link ချပေးလိုက်လို့လည်းရရပေါ့နော်ဒါဆိုပြီးသွားပြီဆိုလို့ရှိရင်ဒီ blind ကိုနှိပ်လိုက်ရင်ရပြီဖြစ်ပါရဲ့ဒီ port ဟာဖြည့်ရမယ်ပေါ့နော်ဒါဆိုရင်တော့ဒါပြီးသွားပြီဖြစ်ပါရဲ့ audition form ဖြည့်ရအောင်ဆောက်ပေါ့နော်အကဲ audition result ထွက်ရင်ဘယ်မှာကြည့်အောင်လဲဆိုတော့ဒီဟာလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီမှာ check result ဆိုတာရှိရပေါ့နော်အဲ့ဒါလေးကိုနှိပ်ပြီးတော့ကနေကသူ audition စာရင်းထွက်လို့ရှိရင်ကိုကကြည့်လို့ရရပေါ့နော်ကိုအောင်မအောင်ခုကကြတော့ပေါ့နော်ဒီအဲ့ဒီဥစ္စာကိုပေါ့နော် reset ကိုတို့ကရေးထားတော့ reset announcement page မှာကြည့်လို့ရတယ်လို့ပြောထားရယ်ပေါ့နော်အဲ့ခါကျလို့ရှိရင်နောက်ထပ်တစ်ခုတိုးလာမလားတော့မသိဘူးဒါပေမဲ့လောလောဆယ်မှာတော့ check reset မှာပဲကြည့်လို့ရတယ်ပေါ့နော်အကယ်၍အဲ့ချိန်မှာ reset announcement ဆိုတဲ့ page နောက်တစ်ခုရှိမရှိကိုသိချင်တယ်ဆိုလို့ရှိရင်ခုနကတော့ကနေ check reset ကိုနှိပ်တယ်ပေါ့နော်အဲ့ဒီမြင်းလေးနှစ်ချောင်းရှိရဲ့မြင်းနှစ်ချောင်းနှိပ်ကြည့်ပြီးတော့အဲ့ဒီ reset manager ရင်ကြည့်ကြည့်ပေါ့နော်ကဲရရှိရင်တော့အဲ့ဒီ page မှာကြည့်ရမှာဖြစ်တယ်
မရှိရင်တော့အဲ chair racer ကနေပဲကြည့်ရမှာဖြစ်တယ်ပေါ့နော်ပထမတစ်စင်းအောင်မအောင်ဒုတိယတစ်စင်းအောင်မသာလေးသူတို့ဘက်ကနေပြီးတော့ဒီ main နဲ့ဖြစ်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 ပေါ့နော်တယောက်ချင်းစီတည်တဲ့အကြောင်းပြမှာဖြစ်တယ်ပေါ့နော်ဖုန်းနဲ့လည်းဖြစ်ချင်းဖြစ်နိုင်တယ်ပေါ့နော်တည်တဲ့ဟိုကိုယ်ပြောမဲ့အချိန်ကတော့ဒီဒုတိယတစ်စင်းမအောင်မပြောမှာပေါ့နော်ပထမတစ်စင်းအောင်မအောင်ဒုတိယတစ်စင်းဖြစ်ရမဖြစ်ရတော့ကိုယ့်ဘာသာကိုယ်ပဲခုနကတော့ပြောခဲ့တဲ့ audition announcement page မှာကြည့်ရမှာပေါ့နော်နောက်ကတော့ Gwenya event ပေါ့နော်ဒါကကျတော့မိသူမဆုံးပဲတဲ့ရွယ်မဆုံးပါလို့ရတယ်ပေါ့နော်ဟာ6နာလာပိုင်း6ရက်နေ့တော့ဆုံးထားပြီးတော့6ရက်မှာဖြစ်တယ်ပေါ့နော်9ရက်နေ့မှာသူတို့ဘက်ကနေပြီးတော့အယောက်20ကိုရွှေ့ပြီးတော့ဒီစုတွေပေးတော့မှာပေါ့နော် SM Entertainment ရဲ့ PC ရေဟိုသူတို့ဘက်ကနေပြီးတော့စုတွေပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီသိစိတ်ကိုခဏရဲ့ Facebook page ဖြစ်တဲ့ All About K-pop Audition နဲ့ K-pop page မှာဝင်ပြီးတော့ဖတ်ကြည့်လို့ရပါတယ်ပေါ့နော်ဒီမှာတော့အသေးစိတ်မပြောပြတော့ပါဘူးဖြည်းဖြည်းပြောပြပါဆိုအစပိုင်းဒီမှာဖြည်းဖြည်းထားရပေါ့နော်တချို့နေရာတွေကိုတော့မြင်ထားပါရဲ့အခုတော့ဗီဒီယိုကတော်တော်လေးကြာနေပြီပေါ့နော်မဟုတ်လို့ရှင်ဗီဒီယိုကမိနစ်30လောက်ထိသွားနိုင်တာဖြစ်တဲ့အတွက်မြင်သိတဲ့နေရာလေးတွေကိုတော့နည်းနည်းမြင်ထားရပေါ့နော်ဒါကြောင့်မလို့မသိရနားမလည်ရရှိမယ်ဆိုလို့ရှင်ကွန်မန့်မှာမိခဲ့လို့ရပါရဲ့အဆုံးထိကြည့်ပေးသေးကောင်းကျေးဇူးတင်ပါတယ်ဘိုင်ဘိုင်